အခုအနေနဲ့ပေါ့ဒီနေ့အမှုပညာရှင်တွေမဲပညာပေးခီးစဉ်မှာပါဝင်ဖြစ်ခဲ့တဲ့အကြောင်းရင်းလေးနဲ့ပေါ့ဒီခီးစဉ်ရနေပြီးတော့လူလူကိုဘယ်လောက်ထိအသိပညာတွေပေးနိုင်မလဲဆိုတာလေးကိုပြောပြပေးပါအောင်ခင်ဗျဟုတ်အမှုပညာရှင်တွေပါဝင်ပြပုံကတော့အတော်ဆန်းသူရှိအမှုပညာရှင်တွေကိုသူ့ကိုစားသွားပေးဖို့ကမ်းလှမ်းနေဟာနဲ့ပြီးတော့ကျွန်တော်တို့ကိုနိုင်ကလည်းသွားခြင်းနဲ့စိတ်ဓာတ်နဲ့အကုန်လုံးဒီသွားမယ့်နေရာရောကျွန်တော်အကုန်လုံးဗီနီယမ်ဆိုကျွန်တော်လိုက်မယ်ဆိုပြီးရွေးချယ်ခဲ့တာအဲနုပညာရှင်နေအနေနဲ့ပြောမယ်ဆိုရင်တော့မဲထဲ့ပုံမဲထဲ့နီးပြီးတော့မဲမှာမတမာမှုတွေမဖြစ်အောင်ပြီးတော့မဲကိုမဲဆွဲပုံနဲ့ဆွဲတဲ့အချိန်မှာလည်းအဲ့လိုမျိုးမတမာတဲ့နီးရည်နဲ့အဲ့လိုမျိုးမလုပ်အောင်ပေါ့နော်ပြီးပြီးလူလူကိုလည်းနောက်တစ်ခုအကြောက်တရားနဲ့အဲ့လိုမျိုးမဲထဲ့သွားတာဟာမဖြစ်အောင်လို့အဲ့လိုမျိုးလေးတော့ကျွန်တော်တို့ပညာပေးမယ်ဆိုပြီးတော့ကျွန်တော်တို့တရားကိုလက်ခံလိုက်ကြပါတရားနေ့မှာပြုလုပ်မဲ့ဂျားပြရွေးကောက်ပွဲကနေတစဉ်မြန်မာပြည်ကဟိုဘလောက်ထိကောင်းတဲ့အရွေးကိုဥတီမှန်လို့အကိုလိုမျှော်လင့်ထားပါသလဲခင်ဗျ။အာဟုတ်ကဲ့မျှော်လင့်ထားပါတယ်အများကြီးလည်းမျှော်လင့်ထားပါတယ်ကျွန်တော်တို့မဲထဲ့မဲ့လူတွေအကုန်လုံးပေါ့နော်မဲထဲ့ကြမဲ့လူတွေအကုန်လုံးကကိုယ်နိုင်ငံရေးသမိုင်းအကုန်လုံးကိုယ်တိုင်ဝင်ရွေးခွင့်ရှိရေးခွင့်ရှိတယ်ဆိုတဲ့ဟာကိုကျွန်တော်သိထားရမယ်အဲ့တော့ဒီဥစ္စာတွေအကုန်လုံးကျွန်တော်တို့လှုပ်လိုက်ရင်အကုန်လုံးဖြစ်မယ်ဆိုတဲ့ဟာသိထားတဲ့အတွက်ကြောင့်ကျွန်တော်တို့အကုန်လုံးဝင်လှုပ်ကြရလို့ပဲကျွန်တော်ယူဆပါတယ်အဲ့ဒါကလည်းကြောင်းလဲမှုကြီးတရားလို့ပဲကျွန်တော်ယူဆပါတယ်မဲပေးမဲ့ပြည်သူတွေကိုအခုအနေနဲ့ဘလိုမျိုးအချက်တွေကိုအဓိကထားပြီးတော့မဲပေးအသင်းနဲ့ဆိုတော့အကြောင်းလေးကိုအကြံပေးပြောကြပေးပါအောင်ခင်ဗျ။အမမလေးပြောရမယ်ဆိုရင်တော့မဲပေးသင်းနဲ့အကြောင်းအရာဆိုရင်အဓိကကြည့်ရမယ်ဆိုရင်ပါတီကိုကြည့်ရမယ်။နောက်တစ်ခုပါတီရဲ့မူဝါဒကိုကြည့်ရမယ်။နောက်တစ်ခုပါတီကိုဦးဆောင်ရဲ့လူကြည့်ရမယ်။ဒါတွေကအရေးကြီးဆုံးအချက်တွေပဲ။ပါတီကိုဦးဆောင်ရဲ့လူပဲကြည့်ကြည့်ပါတီရဲ့မူဝါဒကိုပဲကြည့်ကြည့်ပါတီကိုပဲကြည့်ကြည့်ပေါ့နော်။အဲ့ဟာပေါ်မှာကြည့်ပြီးတော့ကိုဘယ်မူဝါဒကိုကြိုက်တယ်လဲဆိုတဲ့ဟာကိုကိုကရေရဲဝန်အဲ့မူဝါဒကိုကြိုက်တဲ့အတွက်ကြောင့်ကိုစံတော်ရေရဲဝန်အဲ့ပါတီတွေကထောက်ခံပေးရမယ်ကျွန်တော်အနေနဲ့ဆိုရင်ဒေါ်ဆန်းစုကြည်ပြောသွားတယ်ခင်းနဲ့ညီတဲ့တရားဥပဒေကိုပြန်လည်ပြင်ဆင်ရမယ်ဆိုတဲ့အကားကိုကျွန်တော်အရင်ကြိုက်တယ်အဲ့မူဝါဒကိုလည်းကျွန်တော်အရင်ကြိုက်တယ်အဲ့တော့ကျွန်တော်တို့ခင်းနဲ့ညီတဲ့မူဝါဒကိုကျွန်တော်ပြင်ဖို့ဆိုတော့ကျွန်တော်တို့မှာ chance ရှိတယ်အဲ့ chance ကဘာလဲဆိုတော့ကျွန်တော်တို့ပေးမယ်မဲတပြားပဲ